ချယ်ရီတင်ကုန်နေပြီဆိုတာအဲ့ဒီချယ်ရီကိုကိုစားပြူတာပဲသူကသူ့ရင်ထဲမှာချယ်ရီရှိတာဟုတ်သူသေးရင်တော့မှချယ်ရီပဲအောက်ကိုသူကသေးကျင်တာလေဒီကလောကအတွက်ကောတော်တော်ရှမ်းမြူသားလောကအတွက်ကောဒီကေကိုအစားထိုးလို့မရတဲ့နောက်ထပ်တယောက်ပေါ်လာဖို့မလွယ်တော့တဲ့ကဲကန်တော်ဝင်ရှမ်းဆိုတော်ကြီးအရန်ကိုဝမ်းလဲပါတယ်ကျွန်တော်တို့ကတကယ်ကိုအစားထိုးစရာမရှိတဲ့เสียอะไรหยอกบ่าล่ะตุ๊ดชิเนี่ยตําบ่ชิได้ชิเนี่ยอายเยอะชิเกเลยตูยี้ดาตะแกผิดเปลี่ยนเลยตะแกบ่ออกมาตูยี้ดาตะบาวะจาลูกอยู่ในเนี่ยมาคู่ได้จังเกดาคุณเปลี่ยนมาแล้วพี่แล้วช้ําพี่ตั้วแล้วตุ๊ดชิเลยชิงูนาแล้วมาอเมียนจาลูกจาบ่านอกซ้องจังเกดาอยู่ป่ะอะเราเฉรี่เมออกกูหมึกไปบ่าสรมาเกบ่าได้ပြည်သူချစ်တဲ့အမှုပညာရှင်လေနော်သူကကလူဝါကအသက်ကြီးသွားပေမဲ့သူ့ရဲ့သချင်းတွေသူ့ရဲ့အမှုပညာတွေကတော့ရှင်သန်ပြီးကြံရခဲ့မှာပါနှမျောလဲနှမျောတယ်ပြီးတဲ့အခါကျတော့ဒီဟိုကြံရခဲ့တဲ့သားအငယ်လေးရလဲဟိုတိတ်ပြီးတော့ဟိုပေါ့နော်ကျမကြီးမကောင်းတဲ့အခါကျတော့ပေါ့နော်ဟိုစိတ်လည်းမကောင်းဘူးပေါ့နော်ဆိုင်မောင်ဆုံးရှုံးသွားတဲ့အတွက်ကျွန်တော်ရန်ဝမ်းနမိပါတယ်နှမျောမိပါတယ်ဂီတလောကဂီတလောကအတွက်ဆိုရတဲ့ရှမ်းအမျိုးသားအားလုံးအတွက်အရန်နှမျောတတဖြစ်ခဲ့ပါတယ်ဖြစ်မိပါတယ်ဒီဆိုလိုကြီးကတကယ်ရှမ်းဆိုလိုကြီးအမျိုးသားကြီးကိုလည်းအရန်ချစ်တယ်ရှမ်းစကားကိုလည်းအင်မတန်မြတ်နိုးတယ်အများရန်ရှမ်းတချင်းမြောက်များစွာတည်ဆူခဲ့တယ်ရှမ်းစတားပေါ့နော်ရှမ်းတချင်းလောကမှာတော့အရန်ဩဇာကြီးမားခဲ့ပါတယ်ကျွန်တော်တို့ကတကယ်စီနီယာတွေပါအဲ့မဲ့တံမိုးရှိတဲ့ဆိုတော့တော့ပါသူတချင်းနဲ့တံမိုးရှိတဲ့တချင်းနဲ့အများကြီးပဲရှိခဲ့တယ်လေအရန်နဲ့မကြီးခဲ့တာဘူးเนาะကျွန်တော်တို့ကသူအများကြီးစီနီယာကြတာလေတချင်းနဲ့လည်းအများကြီးအောင်မြင်ခဲ့တယ်ချင်းအကောင့်တံမိုးရှိတဲ့တချင်းနဲ့အများကြီးပဲဆိုခဲ့တယ်တော့ပြည်သက်တွေလည်းဝန်ထဲမှာကျွန်တော်တို့လည်းဝန်ထဲရပါတော့ခြေကွေးတာပေါ့ကောင်းကောင်းဘွားရပါသည်လို့ဆုတောင်းပါတယ်ဟောကိုဆိုင်မောင်ကကိုရောရဲ့ငငယ်လေးတွေကသွန်သင်ခဲ့တဲ့အကူကြီးကြပါသူအစတော့နာမည်ကြီးတဲ့အချိန်မှာလည်းကိုရောကလေးပေါ်ပါတယ်သူနောက်ခံတေးကြီးတာပေါ့ကိုရောမြမသမားရိုက်ပွေးပြီးပါတယ်ကလေးပေါ်ပါတော့ပြီးတော့သူ့ခွေလဲအကိုတို့ဟိုတော့ဘောမတ်တိုင်ဆိုအကိုနဲ့သူလဲပေါက်ဆက်ပြီးတော့အရန်နဲ့ပဲကြီးသွားတဲ့ခွေကိုအကိုတိပေးမှုပါတယ်ပြီးတော့နောက်ထပ်ပြီးတော့လဲသူလဲအခုထပ်တွေ့တဲ့အခါမှာလဲသူဒီလိုဖြစ်တဲ့အချိန်မှာလဲအကိုတို့တည်င်းမေးတယ်သူ့အိမ်လဲရောက်ပြီးတော့သချင်းဝယ်ချင်တာလဲသွားဝယ်ဘူးတော့အခုကျတော့စုံးသည်တည်ရတဲ့တည်င်းချတဲ့အတွက်လာပို့ပေးတာပေါ့အကိုအတွက်နောက်ဆုံးခီးကိုဟိုကြနေလွတ်သွားမှာဆိုလို့လဲအကိုရဲ့ပွဲကိုမိအောင်နောက်ဆုံးလာပြီးကာရဝါပြူတာပါအထက်တော့မဝင်ရသေးပါဘူးဆရာပေါ့နော်တင်ဆရာလဲဟုတ်တယ်လို့မြင်ဆရာကြားဆရာပေါ့ကျွန်တော်ရင်ထဲမှာတက်ဆက်ဆက်နဲ့နာကျင်ပြီးတော့ဘတော်မှအစားထိုးလို့မရတဲ့အဲအမှုပညာရှင်ပေါ့နော်ကျွန်တော်တို့လေးစားအားကြအတူယူရတဲ့ဆရာဆုံးရှုံးရတဲ့အတွက်ကျွန်တော်တိတိကျကျမှာပဲကျွန်တော်ငိုခဲ့ရပါတယ်လို့အရန်ကိုဝမ်းလဲပါတယ်ကျွန်တော်တို့တကယ်ကိုအစားထိုးစရာမရှိတဲ့ဆရာတယောက်ပါလို့ကျွန်တော်ဆရာတချင်းလေးလည်းအရင်ထွက်ထားတာရှိတာပေါ့နော်တေဝါသားနဲ့ပေါ်ပါပါတချင်းလေးထွက်ထားတယ်အခုလည်းပြီးခဲ့တဲ့နှစ်လတည်းကကျွန်တော်လုံနေတဲ့တချင်းလေးရှိတယ်ပေါ့နော်ရိုးရမပြတ်တဲ့မြေလည်းအလုံးဖြိုက်ကူးကြီးတွေလည်းကျွန်တော်ပြီးသွားပြီဗျအဲထွက်တော့မှဒီရှစ်လပိုင်းလားပထမပတ်လားဆိုကျွန်တော်ထုတ်တော့မှာပေါ့နော်အဲ့ဒါလေးလည်းလောက်ထားတယ်ပြီးတော့ဆရာရန်အောင်မြင်တဲ့တခြင်းပေါ့မောင်ပေးတဲ့အခြေပြန်ဆက်ခဲ့ပါတခြင်းလေးလည်းကျွန်တော်ပြန်ပြီးတော့တီးလုံးနေလည်းတီးပြီးပါပြီပေါ့နော်ဆိုဖို့ပဲကြံတော့တယ်အဲ့တခြင်းကတော့အဲကျွန်တော်ဆရာထူးခန့်ကြောင့်လည်းပေါ့နော်တယောက်တစ်ပိုက်ဆိုဖို့ဆရာထူးခန့်ကြောင့်ကလည်းဒါသူ့ရဲ့အိုက်ဒေါ်လို့ပြောထားပါတယ်အဲဒီဆရာဆိုင်ဆိုင်ပေါ့လေအဲ့တော့ဆရာထူးခန့်ကြောင့်ကအဲလူနာတွေများနေတော့လေအဲဆိုပေးမယ်လို့ပြောထားပြီးတော့အခုမဆိုဖြစ်သေးတာပေါ့နော်ဆရာမအားလေးလို့အဲဆရာရဲ့တခြင်းလေးကိုအများလန်းမြန်နဲ့ထိမ့်သိမ့်တော့မှာပေါ့နော်အများကြီးနောက်ထွက်ဦးမှာပါဆရာတချင်းနေဟုတ်ဟုတ်ကဲ့ဟိုကြောက်ကက်ကြောက်ကက်လေခုနေအကြခဲ့ပြီပေါ့နော်ဆိုတော့အဆုတ်ကလေးကလည်းနေတိတ်မကောင်းတော့ဘူးပေါ့အဲ့ဒီကတော့သွားပြီးတော့ကုညီတဲ့အချိန်မှာတော့ဆရာကြီးကဗာအောက်ဆီဂျင်ကလည်း80လောက်ထိပဲရှိရဆိုတော့ဒီဟုတ်တက်ရပါခင်ဗျာတက်လေဟုတ်ကြီးပြီဆိုတော့နော်ဟုတ်ဟိုဦးစားဆိုင်မောင်းဆိုတာကျွန်တော်တို့ရှမ်းတမျိုးသားလုံးရဲ့တကယ်ကန္တဝင်အဆိုတော်ပါကျွန်တော်တို့ရှမ်းတမျိုးသားလုံးရဲ့ကန္တဝင်အဆိုတော်မကကျွန်တော်တတိုင်းပြည်လုံးလဲအကျုံးဝင်ပါတယ်တတိုင်းပြည်လုံးကလည်းချစ်ကြတယ်စားဆိုင်မောင်ကလည်းနိုင်ငံရချအထိကျွန်တော်တို့ရှမ်းနေရှိတဲ့နေရာတိုင်းအရင်ထဲမှာ
အားလုံးကိုနေကြမယ်လို့ထင်ပါတယ်ဦးစားဆိုင်မောင်ကျွန်တော်တို့အဲကောင်းရမွန်ရရောက်ပါစေလို့နောက်ဆုံးနှုတ်ဆက်ရင်းနဲ့ကျွန်တော်ဆုတောင်းပေးခြင်းပါတယ်ကိုတဲ့အရင်သူကဖော်ပြီးတော့သွားတာပေါ့ဒါပေမဲ့ဒီသူရဲ့ရှင်လေးရဲ့ကြံပြီးတော့ခံစားပြီးကြံရရပါဘာနဲ့ကြကောင်းပါလဲနောက်ပြီးတော့သူနဲ့အမြဲလဲတွေ့နေကြမဟုတ်ဘူးလေသူကနေမှနေတဲ့လူတခါတလေရန်ကုန်လာတော့မှသာဆုံကြတာဆိုတော့အခုတော့အားလေးတွေကအမတ်တရားဝန်ထဲကြလေးတွေပေါ့ကျွန်တော်ရွှေရောင်ဒီရညဆိုတာအဲ့မှသူလာဆိုတာနောက်ဆုံးတခါလာတော့သူကကောင်းကောင်းတောင်နေမကောင်းအတန်တောင်တိတ်မထွက်ချင်ဘူးမတတ်တောင်ကောင်းကောင်းမရနိုင်အဲ့ချိန်တော့အားရနောက်ဆုံးပွဲပဲသူလည်းတွေ့တာနောက်ဆုံးပွဲပဲကြမ်းကြမ်းချင်းပဲကျွန်တော်စိတ်မကောင်းပါဘူး။ဘာလို့တွဲလာတဲ့ဆိုတော့လေငွေချင်းလဲငွေချင်းကျွန်တော်လည်းငယ်ပါတယ်သူ။ဒါပေမဲ့ကျွန်တော်သတိရတယ်အထူးသဖြင့်နှမျောတာပေါ့ဗျာ။နော်။သူဆုံးသွားပြီမဲ့တချင်းရတော့ဘယ်တော့မှမသေးပါဘူး။အမြဲလွှင့်နေပါပဲ။ဒေသရှင်ဆိုင်နီးဆိုင်နုံကလည်းကျွန်မတို့ကဒီလိုပဲ။အဲ့ဒါဘာအတွက်လောက်တာလဲဆိုရင်တို့ရဲ့အမှုပညာတွေကိုကျွန်မတို့အနေနဲ့မမေ့ပြောင်းနိုင်တာ။တို့ရဲ့အမှုပညာတွေကိုဂုံပြုတာ။တို့ကိုချစ်တဲ့ပြည်သူလူထုကိုစားဆောင်ရွက်ပေးတာပါ။ဘာလဲဆိုပြည်သူလူထုအားလုံးကလည်းပဲဂီတချစ်တဲ့သူအားလုံးကလည်းနှမျောနေပဲထင်ပါတယ်။အဲ့လိုပဲကျွန်မတို့လည်းနှမျောပါတယ်။သူ့ရဲ့ခြေခံမြေခံနဲ့သူ့ခံစားမှုနဲ့တော့လုံးဝဖြစ်နေတယ်။နောက်ပြီးကတော့သူ့ဒေယာဒေတာရဲ့အကြောင်းလေးတချင်းရေးတာကဒီခေတ်မှာရေးဖို့အရမ်းမလွယ်ဘူး။တဘောကသူမူဆန်နိုင်ငံလမ်းလို့ပြောတော့အဲ့ဒီနိုင်ငံလမ်းကကိုရောက်မရောက်လားအဲ့လိုက။သူရေးတာတကယ်ဖြစ်ပြနေတယ်။တကယ်ဘုံကမှသူရေးတာကတဘောကချလို့လူတွေရင်ထဲမှာခုလိုက်ကြံခဲ့တာလို့အကုန်မြင်ပါတယ်။ပြီးတော့ရှမ်းပြည်သွားလဲသူ့ချင်းလေးချင်းဦးနားထဲမှာအမြဲတမ်းချားနေကြတယ်။ဒီနေ့ကတော့ကျွန်တော်လည်းသိပြီးသားဂီတပညာရှင်ဆိုကျွန်တော်ကအဟောင်းမှန်တယ်မြတ်အစီလူသေးတန်ရှင်တို့ပါဆိုကျွန်တော်အကုန်သဘောကျတယ်အဲဟိုကအထက်ကဆိုတော့ကျွန်တော်လည်းအခုဒါခါမအပြင်းမလို့မထွက်ဘူးတော့လေအခုဆုံးမပါပဲဒါတွေ့ဘူးတာပေါ့ဒီရှင်းနေတော့ကျွန်တော်အကုန်လိုက်ပါတယ်မနေ့ကတော့မှဟိုကဆိုင်ဆိုင်ဖွင့်နေသေးတယ်ဟိုမောက်ပါဆိုတာရှင်းတာလေနောက်တစ်ခုကြီးရှင်းဖို့ပေါ့အရင်အဲ့နှစ်ပုတ်နောက်လူစဲနန်းခန်းဆိုတာပေါ့ရှင်းရှင်းတယ်သုံးပြဖို့လောက်ကြိုက်ပါတော့ပေါ့ချစ်တာချစ်တာလူပညာရှင်ဆိုရင်ကျွန်တော်ဘယ်လိုကိုကျွန်တော်စိတ်ကအနိုင်ငယ်ချိန်ပြီးပြီတော့ဘူးလာကြောက်လိုက်ပို့တာဟိုကရင်းရင်တေးဥဆောင်ရောဒီကဒီတာရောတော်တော်အပင်ရောစုံပါပဲဟိုဟုတ်ဒီတာရောနူးနေတော့ပုံရိုးစီရောအကုန်တော့သဘောကျကြိုက်လဲကြိုက်တော့ကအသက်တော်တော်ရှိရှိနဲ့နေသွားရလို့ယူဆပါတယ်ဒါပေမဲ့ကျွန်တော်တို့ကတော့ဒီကလောကအတွက်ကတော်တော်ရှမ်းအမျိုးသားလောကအတွက်ကတကယ်ကိုအစာထိုးလို့မရတဲ့နောက်ထပ်တယောက်ပေါ်လာဖို့မလွယ်တော့တဲ့ကဲကနဝင်ရှမ်းဆိုတော်ကြီးလို့ကျွန်တော်ပြောချင်ပါတယ်။ကောင်းမွန်ရာပုံပေါ်ရောက်ရှိပါစေ။ဆုတောင်းပေးပါတယ ตุ๊ดตะเชียงอ่ะเลยไอ้เชอรี่ดิงูนี่พี่สรอ่ะไอ้เชอรี่โกซ้าปิ่ล่ะเว้ยตูอ่ะตู้เย็นน่ะมาเชอรี่ชื่อดาโอ้ตู้เย็นน่ะมาเชอรี่อเมียชื่อดาดิเชอรี่โตตูเตยได้ที่ตูเตยเองน้องมาเชอรี่เป็นอกโตตูอ่ะเตยจินน่ะเลยอะแล้วตู้เนี่ยพอน้องซ้องจั่นแก่ได้อยู่ปะอะเราเชอรี่เมียอกโกหมึกไปบาสรมาแก่บาได้แล้วตู้มีตาสุบอกเลยจม้าเราอ่ะตีอ่ะล่ะเช่นเมื่อ
Yeah, ring up, yeah, be nice.